ိုးတိုင်းတနက်ပင်မြို့နယ်ပိုင်းအောက်တောင်လေးကျွော်မှာရှိတဲ့စကြက်မြေအေကာ1400ကျော်ကိုတက်မောက်89နဲ့စီးပွားရေးလုပ်ငန်းရှင်တွေပူးပေါင်းပြီးတည်ယူထားတယ်လို့သိရှိရပါတယ်။အဆိုပါတည်ယူထားတဲ့စကြက်မြေနေရာတွေမှာသက်ဆိုင်ရာအာဏာပိုင်တွေနဲ့စီးပွားရေးလုပ်ငန်းရှင်တွေကအေကာတွေကိုခွဲဝေယူနေကြတာလည်းဖြစ်ပါတယ်။တိုင်းနာတော့နိုင်ငံတော်မိတ်နဲ့လာပြီးတော့ဒီဟိုကျောင်းစရာတို့စက္ကန်းတို့အဲ့လိုခွဲပြီးတော့တယောက်ကိုအေကာ90တို့တရာတော့အဲ့လိုယူကြတယ်ဒီစကြက်မြေနေရာတွေမှာလယ်ယာမြေတွေနဲ့ငါးမွေးမြေကန်တွေဖြစ်ပြောင်းလဲစီးပွားရှာနေကြတဲ့အတွက်စကြက်မြေပြက်လက်မှုတွေနဲ့ကြုံတွေ့နေရတယ်လို့ဒေသခံလယ်သမားတွေကဆိုပါတယ်လယ်သမားတွေအနေနဲ့အဆိုပါလယ်ယာတွေကိုပြန်လဲဝယ်ယူပြီးစကြက်မြေဖြစ်အသုံးပြုကကျွမ်းနာအစာအတွက်ဖြည့်ရှင်နေရတယ်လို့သိရပါတယ်ဘာမှအစာကျွေးလို့မရတော့ဘူးမှကောက်ရိုးတွေနဲ့မြက်တွေနဲ့ဝင်းနဲ့ကျွေးနေတယ်ဘယ်မှမဟုတ်ဘူးအခုလိုစကြက်မြေနေရာတွေကိုလယ်မြေတွေ9ဘန်တွေဖြစ်ပြောင်းလဲလိုက်ခြင်းအပြင်လယ်သမားတွေအနေနဲ့ကျွမ်းနာစာတဲ့စကြက်မြေတွေပျောက်သွားသလိုနွားကြောင်မှုအတွက်ကိုလည်းမြေနေရာမရှိတော့ဘဲဖြစ်နေတဲ့အတွက်အခက်အခဲတွေနဲ့ကြုံတွေ့နေရတယ်လို့သိရှိရပါတယ်ရှင်